Dame la de acuerdo, sí. Segue il logo, che sarà qua? Che sarà sulle pali se lo ha? E loro deve essere. Segue il logo, che sarà? Nel tuo lungo, che sarà il leve? Che sarà la donna? E loro deve essere. Bene, ma. Lo delle mi sia. Lo deni a sua sì. Lo deni a giallo. Pari sloma tanaro. Tana. Tana allo. Tanaga allo yenia. Sedi a lo deni a go. ဌာနလို့ခေါ်ရဲတဲ့စိတ်တို့ဤဖြစ်ရာဌာနဤဒီလဲရှိသေး၏။ဒါဒီနေရာမှာဌာနဆိုတာဘာကိုပြောတာလဲဆိုတော့ကာလကိုပဲပြောတာဌာနဆိုတာအချိန်ကာလကိုပြောတာနော်ကာလနဲ့ရှင်၍ကာလိကဖြစ်သောပရမတ္ထဓမ္မတို့၏ဖြစ်ရာကိုလည်းကာလဟု၍ဆိုအပ်၏။နော်ဗမာစကားမှာကျတော့ဗမာစကားလည်းသုံးတာအာကာလကိုလည်းအချိန်ကာလဆိုပြီးတော့တွဲသုံး။နော်ကာလဆိုတာအချိန်ကာလနဲ့ရှင်၍ကာလိကဖြစ်သောပရမတ္ထဓမ္မဆိုတာဒီတရားတွေကလည်းစိတ်တွေပါလည်းပဲအချိန်ကာလနဲ့ဖြစ်တယ်လို့ပြောလို့ရတယ်အဲ့တော့အဲ့ဒီပရမတ္ထဓမ္မတွေရဲ့ဖြစ်ရာကိုလည်းကာလလို့ဆိုတယ်ကာဒီနေရာမှာကာလနဲ့ဌာနအတူတူပဲရှင်းပြချက်ကတော့မကြားဘူးတွေဟာဆိုတော့နည်းနည်းချုပ်ထွေးတာဒါပေမဲ့အောက်ကပုံစံကိုသွားကြည့်လိုက်တော့လော်ရလေးပါ။ဒါဗိဓမ္မာသဘောတရားမှာဆိုရင်တော့ပရမတ္ထအားဖြင့်ဗိဓမ္မာအနေနဲ့ကြည့်ရင်နော်ပရမတ္ထအနေနဲ့ကြည့်မယ်ဆိုရင်တဲ့ကာလဆိုတာလေပညာပဲဌာနဆိုတာလေပညာပဲဒီလိုမျိုးသုံးနှုန်းကတခြားနေရာမှာမသုံးနှုန်းဒီသင်္ကန်းစာကျမ်းမှာသုံးနှုန်းတာ။အော်ဒီသင်္ကန်းစာကသတ်မှတ်ပြတဲ့အတိုင်းလိုက်ပြီးတော့သဘောပေါက်အောင်။အဲဌာနကတဲ့နော်။ဘယ်လောက်ရှိလဲဆိုရင်10ခုရှိတယ်။ကိစ္စတော့က14ပါးရှိပါတယ်လို့ပြောခဲ့တယ်။စိတ်က89ပါးရှိတယ်။89ပါးလုံးဒီပုံစံမတူဘူး။တရားတစ်မျိုးစီအလုပ်လုပ်တာအဲမြင်စိတ်ကမြင်တဲ့အလုပ်လုပ်တယ်ကြားစိတ်ကကြားတဲ့အလုပ်လုပ်တယ်အဲမြင်စိတ်ဒီအိပ်ပျော်နေတဲ့အချိန်မှာဖြစ်ပြီးတော့ဘဝင်အလုပ်ကိုမလုပ်အဲမြင်တဲ့စိတ်89ပါးမှာတချို့ကမြင်တဲ့အလုပ်တချို့ကကြားတဲ့အလုပ်တချို့ကဘဝင်အလုပ်လုပ်တယ်အဲလိုမျိုးစိတ်ကလေးတွေရဲ့အလုပ်ကိုတွက်လိုက်တဲ့အခါကျတော့14ပါးရှိတာနော်အဲ့ဒီ14ပါအဲ့ဒီစိတ်တွေကအလုလုပ်တယ်အလုက14မျိုးအဲ့ဒီစိတ်တွေကဘယ်နေရာမှာလုတ်တယ်လဲဘယ်ဌာနမှာလုတ်တယ်လဲဌာနဆိုတာနေရာကိုပြောတာနော်ဌာနနဲ့ပတ်သက်ပြီးတော့ဒီမှာပြောပြတယ်ပဋိတန်တိဌာနနော်ကိစ္စတော့ကသူ့ကိုပဋိတန်တိကိစ္စလို့ပြောတယ်ပဋိတန်တိဆိုတာဘဝအစဆုံးမှာဖြစ်တဲ့စိတ်ကလေးကိုပဋိသင်္ဍီအလုပ်လုပ်ပါလေလို့ပြောတာအဲဘဝရဲ့နောက်ဆုံးစိတ်ကသုတိဘဝရဲ့အစဆုံးစိတ်ကပဋိသင်္ဍီ
ပြီးလို့ရှိရင်ဘဝင်လည်းလိုသွားတာအဲသုတိစိတ်ပြီးတော့မှသူပြောက်သွားတော့မှပဋိသင်္ဍိစိတ်ပေါ်တယ်သူပြောက်သွားတော့မှဘဝင်စိတ်ပေါ်တယ်တစိတ်ပြီးမှတစိတ်ပေါ်တယ်ဒါဘဝရဲ့နောက်ဆုံးစိတ်နာရှိကဇောကကုသိုလ်အကုသိုလ်ပုံမှန်မူတည်ပြီးတော့ဒီပဋိသင်္ဍိစိတ်ကကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးအရင်ကတည်းကပေါ်လာဒီစိတ်ပေါ်တဲ့အတွက်ကြောင့်ဘဝပြန်ဆလာတယ်တကယ်လို့ဒါဒီဘက်ကသုတိစိတ်ရပ်သွားပြီးဒီဘက်ကပဋိသင်္ဍိစိတ်မပေါ်ဘူးရုပ်လည်းမပေါ်တော့ဘူးဆိုရင်ပြန်ရောက်သွားပြီလို့ပြောလို့ရတယ်အဲဒီရပြောက်သွားတဲ့ခါမှာလုံးဝပြောက်သွားတာကိုနောက်တစ်နေရာမှာပြန်ပေါ်တယ်ဆိုတော့တခါပြန်ဆပြန်ဆရတယ်ပဲအဲပြန်ပေါ်တဲ့စိတ်ကလေးကိုပြန်ဆတယ်အလုပ်လုပ်တယ်လို့ပြောတယ်အဲပြန်ဆတဲ့စိတ်ကလေးကဘယ်နေရာမှာပေါ်လို့ရတယ်လဲဘောဘယ်နေရာမှာပေါ်လို့ရတယ်လဲဆိုတော့ဟိုအချိန်ကာလနဲ့ပဲတတ်မှတ်ပြန်အဲဒါသူကပြောတယ်ဒီမှာပဋိသင်္ဍိဤဖြစ်ရာဌာနသည်ပဋိသင်္ဍိဌာနသည်ဤပဋိသင်္ဍိဌာနဆိုတာဘာလဲဆိုတော့သုတိနှင့်ဘဝင်အကြသည်ပဋိသင်္ဍိဌာနသည်အချိန်ကာလပဲဒါလူတယောက်ဒီမှာစပြီးတော့မွေးဖွားတယ်ဗျအဲဒီဘက်ကဒီမှာသေဝါတယ်သေဝါပြီးတဲ့ခါမှာတခါနောက်တခါပြန်မွေးဖွားတယ်ဒီမှာမွေးဖွားပြီးတော့နောက်ဆုံးပေးကြတာသုတိစိတ်ဖြစ်ပြီးတော့သေဝါမယ်အဲဒီမှာအနှစ်တရားရှင်နဲ့အနှစ်တရားလို့ပြောမှာဒီဘဝအနှစ်တရား50ရှိလို့ရှင်ဒီဘဝ50လို့ပြောမှာအနှစ်တရားတွေဒီနေရာမှာလဲပဲเนาะအချိန်ကာလပဲဘယ်နေရာမှာပေါ်တယ်လဲဆိုရင်အချိန်ကာလပဲအဲ့ဒီအချိန်ကာလကိုပဲတခါဌာနလို့ပြန်ခေါ်လိုက်ဟုတ်ပြီပฏิတန်ဒီအလုံးလုံးတဲ့စိတ်ကဘယ်အချိန်မှာပေါ်လို့ရတယ်လဲဆိုတော့ရှေ့ကသုတိစိတ်နောက်ကဘဝင်ဒီကြားမှာပဲပေါ်လို့ရတယ်သုတိစိတ်ရဲ့နောက်မှာပဲပေါ်လို့ရတယ်သုတိစိတ်ရဲ့နောက်မှာသုတိစိတ်ရပ်သွားပြီးတော့ပရိသန္ဓေစိတ်ပေါ်ပရိသန္ဓေစိတ်ပေါ်ပြီးရင်လည်းတခြားစိတ်ပေါ်လို့မရဘူးဘဝင်ပဲပေါ်ရတယ်ဒီပဋိသင်္ဍာန်တွေနဲ့ပုံစံတူစိတ်ပဲပေါ်ရမှာတခြားစိတ်ပေါ်လို့မရခုံးစံမရှိဘူးအဲ့ဒါကိုသတ်မှတ်ပြရတယ်ပဋိသင်္ဍေဆိုတာသုတိစိတ်နဲ့ဘဝင်အကြမ်းမှာပေါ်တယ်ဘဝရဲ့ပထမဆုံးဘဝင်အကြမ်းမှာပေါ်တယ်အဲ့ဒီအချိန်ကာလဒီနေရာလေးကိုပဲသူကဌာနလို့သုံးလိုက်တယ်ဒီနေရာလေးကိုပဲဌာနလို့သုံးလိုက်တယ်ပရိသန္ဓေဌာနဘဝင်ဌာနဘဝင်ဌာနဘဝင်စိတ်ဘယ်နေရာမှာပေါ်လို့ရတယ်ဘယ်စိတ်ဒီမှာပေါ်လို့ရတယ်ပฏิသန္ဓေနဲ့အာဝေဇန်အကြာနော်ပฏิသန္ဓေနဲ့အာဝေဇန်အကြာอ
ဒီမှာကြည့်လိုက်ပါနော်အဲ့တော့ဘဝင်စိတ်တည်းတယ်နော်ဒီမှာအချင်းချင်းကြည့်မယ်ဆိုရင်ဒီနေရာမှာသုတိစိတ်သုတိစိတ်သုတိစိတ်ပြီးလို့ရှိရင်ပဋိသင်္ဍိစိတ်ပဋိသင်္ဍိစိတ်ပြီးလို့ရှိရင်ဘဝင်စိတ်ဘဝင် 15 ကျင်း16ကျင်းဘဝင်စိတ်15ကျင်း16ကျင်းပြီးလို့ရှိရင်မနောဒရဝိဇန်စိတ်ပေါ့ပြီးလို့ရှိရင်ဘဝမှာအစာဆုံးအကုသိုလ်စိတ်ပေါ့မယ်အကုသိုလ်မှာလည်းသာလောဘမှုစိတ်ပဲပေါ့မယ်လောဘမှုစိတ်လောဘမှုစိတ်10ပါးရတဲ့တစ်ပါးပါပေါ့မယ်အဲသောတာပန်ဖြစ်ပြီးသူဆိုရင်တော့လောဘမှုစိတ်4ပါးရတဲ့တစ်ပါးပါပေါ့အာပဋိသင်္ဍိစိတ်ပြီးလို့ရှိရင်ဒီကြားထဲမှာဘဝင်နေပေါ့တယ်အဲဒီမှာကျတော့မနောဒရာဝိဇ္ဇာဆိုတာအဝိဇ္ဇာမှာဘဝင်စိတ်ကဘယ်မှာပေါ်လဲဆိုရင်ပဋိသင်္ဍိနဲ့မနောဒရာဝိဇ္ဇာအကြပေါ့နော်အဝိဇ္ဇာအကြအဲ့ဒီညမှာပေါ်တယ်ဒါဝိသိပုံစံကြည့်ပြီးတော့နားလည်ရမှာနောက်တော့ကကြတော့ဒရာယုံနဲ့အာဝိဇ္ဇံအကြာဒရာယုံနဲ့အာဝိဇ္ဇံအကြာဒရာယုံပြီးလို့ရှိရင်ဝုဒ္ဓိပုံစံမှာဒရာယုံပြီးရင်ဘဝင်အဲနောက်တော့ကနောက်တော့ဝုဒ္ဓိဖြစ်တော့မယ်ဆိုရင်ဘဝင်ကသရဏဘဝင်ကုပ္ပစေရမနောဒရာဝိဇ္ဇံဒီကြားထဲကဘဝင်နေပဲဒရာယုံနဲ့ဘဝင်အကြမ်းမှာဒရာယုံနဲ့အာဝိဇ္ဇံအကြမ်းမှာဘဝင်စိတ်တွေပေါ်လို့ရတယ်အဲ့ဒါကိုဘဝင်ကဌာနလို့ခေါ်တယ်နောက်ကဇောနဲ့အာဝိဇ္ဇံအကြမ်းတယ်ဇောပြီးလို့ရှိရင်ထုံးစံအတိုင်းဆိုရင်ဒရာယုံဖြစ်ရမယ်ဒရာယုံမဖြစ်နိုင်ဘူးဆိုရင်ဇောပြီးရတယ်ဘဝင်ဖြစ်တယ်နောက်တော့ကစိတ်အစဉ်ပြန်ဖြစ်တော့မယ်ဆိုရင်မနောဒရာဝိဇ္ဇံဇော9ခြင်းဖြစ်မယ်အဲ့ဒါဆိုလို့ရှိရင်လည်းဇောနဲ့အဝိဇ္ဇံကြာမှာဘဝင်နေဖြစ်တယ်အဲတချို့ကျတော့ဇောတောင်မဖြစ်ဘူးနော်ဇောတောင်မဖြစ်ဘူးတချို့ဝိထီယဘုံထောနဲ့ရက်သွားတယ်ဘုံထောပြီးတော့ဘာပြန်ဖြစ်လဲဆိုရင်ဘဝင်ပြန်ဖြစ်တယ်အဲပြီးတော့နောက်တဝိထီဖြစ်တော့မယ်ဆိုရင်ဘဝင်ကသရဏဘဝင်ကုပ္ပစေရပင်စတ္တရာဝိဇ္ဇံဒါမှလည်းမနောဒရာဝိဇ္ဇံအဲအဲ့လိုမျိုးဆိုလို့ရှိရင်သူကအာဝိဇ္ဇံပဲဘုံထောနဲ့အာဝိဇ္ဇံအကြမှာဘာဖြစ်လို့ရလဲဆိုရင်ဘဝင်နေဖြစ်လို့ရတယ်အဲအဲ့ဒီဘဝင်ဖြစ်လို့ရတဲ့နေရာကိုပဲဘဝင်ကဌာနလို့ခေါ်တယ်နောက်ကဒရာယုံသုတိဒါနောက်ဆုံးပိတ်ပါဒရာယုံဘဝင်သုတိအဲနောက်ဆုံးပိတ်မရဏတဏ္ဍဝုတိမှာဆိုလို့ရှိရင်ဘဝင်ဖြစ်လို့ရတဲ့နေရာဘယ်နေရာရှိလဲပေါ့နော်ဒီမှာကြည့်လိုက်လို့ရှိရင်ဇောပြီးတာနဲ့ဘဝင်ဖြစ်တယ်သုတိဖြစ်တယ်ဆိုတော့ဇောသုတိရဲ့အကြမ်းမှာဘဝင်စိတ်ဖြစ်တယ်ဒီမှာဒရာယုံပြီးတာနဲ့ဘဝင်ဖြစ်သေးတယ်သုတိဖြစ်တယ်ဆိုရင်ဘဝင်ကဒီမှာဖြစ်လို့ရတယ်ဒရာယုံနဲ့သုတိကြမ်းမှာဘဝင်ဖြစ်တယ်ဒရာယုံနဲ့သုတိကြမ်းကိုပဲဒါဘဝင်ဖြစ်လို့ရတဲ့နေရာဌာနလို့ပြောတာဝိသီပုံစံမှာလိုက်ကြည့်လိုက်လို့ရှိရင်ဘဝင်စိတ်ကလေးတွေရဲ့ရှေ့နဲ့နောက်မှာဘာတွေရှိနိုင်လဲပဋိသင်္ဍိနဲ့အဝိဇ္ဇံကြားဆိုဘဝင်စိတ်ရဲ့ရှေ့မှာပဋိသင်္ဍိစိတ်ရှိနိုင်တယ်ဘဝင်စိတ်ရဲ့နောက်မှာဘဝင်ပွင့်တော့မယူနိုင်ပါဘူးအဝိဇ္ဇံစိတ်ရှိနိုင်နောက်တစ်မျိုးကဘဝင်စိတ်ရဲ့ရှေ့မှာဒရာယုံရှိနိုင်တယ်
ဘဝင်စိတ်ရဲ့နောက်မှာအဝိဇ္ဇစိတ်ပေါ်လာနိုင်တယ်ပင်စရတဝိဇ္ဇမနောရတဝိဇ္ဇပြီးတာနဲ့နော်နောက်တစ်မျိုးကဘဝင်စိတ်ရဲ့ရှေ့မှာဇောစိတ်တွေရှိနိုင်တယ်ဘဝင်စိတ်ရဲ့နောက်မှာအဝိဇ္ဇစိတ်ရှိနိုင်အဲ့တော့ဇောနဲ့အဝိဇ္ဇကြားမှာလည်းဘဝင်ပေါ်တယ်နော်ဘဝင်စိတ်ရဲ့ရှေ့မှာဝေထောစိတ်ရှိနိုင်တယ်ပြီးရင်ဘဝင်ပွင့်လာပြီးတော့နော်အဝိဇ္ဇစိတ်ပေါ်မယ်အဲ့ဒါဘုထောနဲ့အဝိဇ္ဇကြားမှာဘဝင်ပေါ်လို့ရတယ်အဲ့ဒါဘဝင်တဏှာလို့ပြောတယ်နော်တရားယုံဘဝင်သုတိပေါ့နော်တရားယုံဘဝင်သုတိတရားယုံဘဝင်စိတ်ရဲ့ရှေ့မှာတရားယုံတွေ့ရတယ်ဘဝင်စိတ်ရဲ့နောက်မှာသုတိစိတ်တွေ့ရတယ်အဲ့တော့တရားယုံနဲ့သုတိရဲ့ကြားမှာဘဝင်စိတ်ပေါ်လို့ရတယ်အဲ့ဒီကြားကိုပဲဌာနလို့ပြောတာကြားကာလကိုဌာနလို့ပြောတာနောက်ဇောဘဝင်သုတိဇောပြီးတော့ဘဝင်ဖြစ်တယ်ပြီးတော့သုတိဖြစ်တယ်ဇောနဲ့သုတိကြားဆိုတာဇောစိတ်ပေါ်တယ်ပျောက်သွားတယ်ပြီးရင်ဘဝင်ပေါ်တယ်ပြီးလို့ရှိရင်သုတိစိတ်ပေါ်တယ်ဆိုတာသုတိစိတ်ရဲ့ရှေ့ဇောစိတ်ရဲ့နောက်အချိန်ကာလမှာဘဝင်ပေါ်လို့ရတယ်အဲ့ဒါကိုပဲအဲ့ဒီအချိန်ကိုပဲဌာနလို့ပြောတာဒီနေရာမှာဌာနဆိုတာကာလအစအဦးကိုပြောတာမဟုတ်အချိန်ကာလအချိန်ကာလဆိုတာဘယ်ဟာနဲ့ဘယ်ဟာနဲ့ကြားလဲဆိုတာသတ်မှတ်ပြရအောင်ဒါလုံးပေါင်းတော့ဝဋ္ဌိပုံစံလေးတွေမှာလိုက်ကြည့်လိုက်လို့ရှိရင်6နေရာမှာတွေ့ရတယ်ဘဝင်စိတ်ရဲ့ရှင်းနေနောင်တဲ့စိတ်တွေဘဝင်စိတ်ရဲ့ရှေ့ကစိတ်ဘဝင်စိတ်ရဲ့နောက်ကစိတ်မတူတာတွေကိုတန်းစီရေးလိုက်လို့ရှိရင်6မျိုးထွက်လာအဲ့ဒါကိုပဲဘဝင်6ဌာနဟုတ်လို့ပြောတာနော်အဝိဇ္ဇနာဌာနဘဝင်နဲ့ပင်စဝိညာဉ်အကြာနော်ပင်စဝိညာဉ်ဆိုတာမြင်စိတ်ကြားစိတ်နာစိတ်စားစိတ်ထိတိစိတ်ကိုပြောတာအဲဒီမှာဘဝင်စိတ်ပါနော်ဘဝင်ကုပ္ပစေတာဒီမှာစက္ကူဝိညာဉ်ဒါပင်စဝိညာဉ်အဲဒီနှစ်ခုကြားမှာဘာပေါ်လို့ရလဲဆိုတော့အာဝိဇ္ဇံပေါ်လို့ရတယ်ဘာအာဝိဇ္ဇံလဲဆိုတော့ပင်စဒေါရဝိဇ္ဇံအဲဒါလေးကဌာနပါနော်အာဝိဇ္ဇံရဲ့ဌာနနောက်တော့ကဒါဘဝင်ဒါကဇောအဲ့ဒီကြားမှာဘာပေါ်လို့ရလဲဆိုတော့မနောဒွါရဝိဇ္ဇံဒွါလဲအာဝိဇ္ဇံနဲ့အာဝိဇ္ဇံဆိုတာအာယုံကိုစယူတဲ့စိတ်ကိုပြောတာလာတိုးတဲ့အာယုံလာတိုးတဲ့အာယုံပေါ့အတိတ်လာတိုးတာပေါ့နော်အတိတ်ဘဝကအဟောင်းအာယုံပေါ့လောလောဆယ်မှာအာယုံအတိတ်တစ်ခုမျက်စိနာနာရှာကိုကလာတိုးရင်တိုးမယ်မျက်စိနာနာရှာကိုပေါ်မှာပေါ်ခြင်းပေါ်မယ်ဒါလိုက်မနောဒွါရမှာပေါ်ခြင်းပေါ်မယ်အဲ့အာယုံကအပြင်မှာအပြင်ကနေမျက်စိနာနာရှာကို၅ခုအသုံးပြုပြီးတော့စိတ်မှာလာပေါ်တယ်ဆိုရင်အဲ့ဒီအာယုံကိုစပြီးတော့တည်တဲ့စိတ်ကပင်စဒေါရဝိဇ္ဇံအာယုံကမျက်စိနာနာရှာကိုမဖြတ်ဖဲနဲ့ဒါလိုက်စိတ်မှာပေါ်တယ်ဆိုရင်အဲ့ဒီအာယုံကိုစတည်တဲ့စိတ်ကမနောဒေါရဝိဇ္ဇံအဲ့တော့အဝိဇ္ဇံ2မျိုးရှိတယ်ပင်စဒေါရဝိဇ္ဇံနဲ့မနောဒေါရဝိဇ္ဇံအဲ့တော့ပင်စဒေါရဝိဇ္ဇံရဲ့ဖြစ်ရာဌာနသည်ဘဝင်နဲ့ပင်စဝိညာဉ်စိတ်ချပါမနောဒွါရဝိဇ္ဇံရဲ့ဖြစ်ရာဌာနသည်ဘဝင်နဲ့ဇောကြအဲ့ဒါကိုသူကအာဝိဇ္ဇနာဌာနလို့ပြောတယ်အာဝိဇ္ဇနာဌာန2ပါးရှိတယ်ပင်စဝိညာဉ်ဌာနဒါတဏှာပဲရှိတာလေနော်အာဝိဇ္ဇံနဲ့တံပရိဆိုင်အကြာနေရာတစ်ခုသည်ပင်စဝိညာဉ်ဌာနမည်အာဝိဇ္ဇံနဲ့တံပရိဆိုင်ညာဒီထဲမှာတံပရိဆိုင်မပါဘူးမနောဒွါရဝုထီထဲမှာတံပရိဆိုင်မပါဘူးပင်စဒွါရဝုစီမှာပဲတံပရိဆိုင်ပါဒီမှာတံပရိဆိုင်မြင်စိတ်ကြားစိတ်နာစိတ်စားစိတ်ထိတိစိတ်တွေပေါ်တဲ့အခါမှာမတံပရိဆိုင်ဒီမှာပင်စရတဝိဇ္ဇံဒီကြားမှာပဲမြင်စိတ်ပေါ်လို့ရတယ်အာယုံကမျက်စိရလာတယ်ဆိုရင်ပင်စရတဝိဇ္ဇံစက္ခုဝိညာဉ်တံပရိဆိုင်
အာယုံကနားကရရဲဆိုရင်ပင်စရတဝေဇံသောတာဝိညာဉ်တံပရိဆိုင်အာယုံကနှာခေါင်းကရရဲဆိုရင်ပင်စရတဝေဇံကာနာဝိညာဉ်တံပရိဆိုင်အာယုံကရှာဘောကရရဲဆိုရင်ရှာကရရဲဆိုရင်ပင်စရတဝေဇံစီဝဝိညာဉ်တံပရိဆိုင်အာယုံကခန္ဓာကွာရရဲဆိုရင်ပင်စရတဝေဇံကာယဝိညာဉ်တံပရိဆိုင်စကုသောတာကနာစီဝကာယဝဝိညာဉ်စိတ်ကိုပေါင်းခေါ်တော့ပင်စဝိညာဉ်လို့ခေါ်ပင်စဝိညာဉ်ရဲ့ဖြစ်ရာအချိန်ကာလကဘယ်အချိန်လဲဆိုရင်ပင်စဒရာဝေဇံဖြစ်ပြီးနောက်တံပတိဆိုင်မဖြစ်ခင်အဲ့ဂျားရဲအချိန်ကာလလေးဒီသူ့ရဲ့နေရာလေးပဲဌာနလေးပဲသူဖြစ်ရမယ့်အချိန်ကာလဌာနအချိန်ကာလကိုပဲဒီနေရာမှာဌာနလို့ခေါ်တယ်အာတဌာနပဲရှိတယ်လို့ပြောတာပင်စဝိညာဉ်ဌာနတံပရိသနာနေရာတစ်ခုတံပရိသနာလည်းပင်စဝိညာဉ်နဲ့တန်တိရဏအကြံနေရာတစ်ခုသည်တံပရိသနာဌာနတန်တိရဏဌာနလည်းအဲတစ်ခုတည်းပဲတစ်ခုတည်းဒီမှာတံပရိသနာဌာနဒီအချိန်ကာလလေးမှာပဲတံပရိဆိုင်ပေါ်လို့ရတယ်တခြားရှေ့မှာလည်းပေါ်လို့မရနောက်မှာလည်းပေါ်လို့မရမနောဒရာဝတိမှာလည်းပေါ်လို့မရတန်တိရဏဌာနတန်တိရဏဌာနကလည်းတံပရိဆိုင်နဲ့အဝဇန်းကြပါနော်ဘုထောတန်တိရဏနဲ့ဘုထောကြမှာပဲသူပေါ်လို့ရတယ်ဘုထောတော့တံပရိသနာဌာနတံပရိသနာတံပရိဆိုင်စိတ်ကလေးဖြစ်လို့ရတဲ့နေရာလေးကိုတံပရိသနာဌာနလို့ခေါ်တယ်တံတိရဏစိတ်ကလေးဖြစ်လို့ရတဲ့နေရာလေးကိုတံတိရဏဌာနဘုထောဌာနတဲ့နော်ဘုထောဌာနနှစ်ဌာနရှိတယ်တဲ့ဘုထောဌာနတန်တိရဏနဲ့ဇောကြာတန်တိရဏနဲ့ဘဝင်အကြာဘုထောဖြစ်လို့ရတယ်တန်တိရဏဇောတန်တိရဏဘဝင်အဲ့တော့ဖြစ်နိုင်စေရှိတဲ့ဝုထိပုံစံဒီမှာဝုထောဒီညမှာဖြစ်လို့ရတယ်ခြေကတန်တိရဏနောက်ကဇောအဲ့ဒါပဲဝုထောဖြစ်လို့ရတဲ့နေရာကိုဝုထောဌာနတန်တိရဏနဲ့ဇောကြမှာတမျိုးဖြစ်လို့ရတယ်ဒီဟာလည်းအတူတူပဲလေဒီပုံစံလည်းတန်တိရဏနဲ့ဇောကြပဲဟိုထောကဖြစ်တယ်အဲ့ဒါဆိုတော့နှစ်မျိုးလိုတွက်လို့မရဘူးတူနေတာဆိုဒီပုံစံနဲ့ဖြစ်ရင်သမဏဝါဒနှစ်ပုံစံနဲ့ဖြစ်ရင်ဒီမှာလဲတန်တိရဏနဲ့ဇောကြဟိုထောဖြစ်တယ်တန်တိရဏနဲ့ဇောကြဟိုထောဖြစ်တယ်အတူတူပဲဆိုတော့တစ်ခုပဲတွက်တာဒီမှာကျတော့တန်တိရဏနဲ့ဘဝင်တန်တိရဏနဲ့ဘဝင်ကြမှာဟုတ်ဖို့ဖြစ်တယ်မတူတာဘက်တွေ့မယ်ဆိုရင်တန်တိရဏနဲ့ဇောကြမှာဟုတ်ဖို့ဖြစ်လို့ရတယ်တန်တိရဏနဲ့ဘဝင်ကြမှာဟုတ်ဖို့ဖြစ်လို့ရအဲ့တော့ဟုတ်ဖို့ဖြစ်လို့ရတဲ့နေရာနှစ်နေရာ
အဲ့ဒါဝုထောနဌာနလို့ပြောတယ်ဝုထောဌာနအဲ့ဒါဇောဖြစ်တဲ့နေရာတဲ့နော်ဝုထောနဲ့တရားယုံနဲ့ထုံးစံအတိုင်းဆိုဝုထောပြီးလို့ရှိရင်ဇောပြီးရင်တရားယုံဖြစ်တာစိတ်စဉ်ရှာကြည့်လိုက်လို့ရှိရင်ဘုသောဇော9ကြိမ်တရားယုံ9ကြိမ်ဇောမဖြစ်တော့ဘူးဆိုရင်ဘုသောပြီးရင်ဘဝင်ဖြစ်သွားတာဟောတရားကြောင်းမှာဘုသောတရားယုံမဖြစ်လို့ရှိရင်ဘုသောဇောဘဝင်ဘုသောဇောဘဝင်ဖြစ်တာအဲ့ဒါဒီမှာစစေးစင်မှာဆိုရင်ဝုထောဇော9ကြိမ်တရားယုံတရားယုံဖြစ်တဲ့အခါမှာမဖြစ်တဲ့အခါကျရင်ဝုထောဇောတရားယုံမဖြစ်တော့ဘူးဆိုဘဝင်နော်ဝုထောနဲ့သုတိကြားတဲ့ဝုထောပြီးရင်ဇောစိတ်ဖြစ်မယ်ပြီးလို့ရှိရင်ဇောပြီးရတဲ့သုတိဘဝရဲ့နောက်ဆုံးဝုထောဇောသုတိဝုထောနဲ့သုတိကြမှာဇောဖြစ်တယ်။ဒါမရဏတဏ္ဍဝုထိ။နာအာဝေဇန်းနဲ့ဒရာယုံအကြားရမနောဒရာဝေဇန်းဇောဒရာယုံဒါမနောဒရာဝုထိအဲ့မှာဒီမှာဇောဖြစ်တယ်။ရှေ့ရမနောဒရာဝေဇာနောက်ကတရားယုံ။နော်အာဝေဇန်းနဲ့ဘဝင်ကြားပါနော်။အဲ့ဒါမနောဒရာဝေဇန်းဇောတရားယုံမဖြစ်တော့ဘဝင်ဖြစ်တယ်ဆိုရင်အာဝေဇန်းနဲ့ဘဝင်ကြားမှာဇောဖြစ်တယ်။အာဝေဇန်းနဲ့သုတိကြာဒါသုတိဆိုမရဏတဏ္ဍဝုထိပေါ့ဒါမနောဒရာဝေဇန်းပြီးတော့ဇော9ကြိမ်ဖြစ်မယ်ပြီးလို့ရှိရင်ဒရာယမဖြစ်တော့ဘဲနဲ့ဒါလည်းသုတိဖြစ်မယ်အဲ့ဒါဆိုလို့ရှိရင်တော့ဇောရဲ့ရှေ့မှာအာဝေဇန်းရှိတယ်ဇောရဲ့နောက်မှာသုတိရှိတယ်အဲ့လိုစိတ်အစဉ်တွေမှာဇောဇောဇောဆိုတာဖြစ်တယ်။အဲအဲ့ဇောရဲ့ရှေ့ကစိတ်နဲ့နောက်ကစိတ်မတူညီတဲ့စိတ်ပဲ။လိုက်ကြည့်လိုက်လို့ရှင်6မျိုးရှိတယ်လို့ပြောတာ။အဲ့ဒါကိုပဲ6ဌာနဖြစ်တယ်လို့ပြောတာ။6ဌာန ဒရာယုံဌာနတဲ့နော်ဒရာယုံဌာနဒရာယုံဆိုတာနော်စိတ်အစဉ်မှာဇောပြီးရင်ဒရာယုံဖြစ်တယ်ဒရာယုံ2ကြိမ်ပြီးလို့ရှိရင်ထုံးစံအတိုင်းဘဝင်ဖြစ်တယ်အဲဒီမှာဒရာယုံ2ကြိမ်ရဲ့ရှေ့မှာဇောစိတ်ရှိတယ်နောက်မှာဘဝင်ရှိတယ်ဇောနဲ့ဘဝင်အကြားဒရာယုံဖြစ်ရမယ့်နေရာဖြစ်ရမယ့်အခြေနာမရဏတဏ္ဍဝုထိမှာကြာတော့ဇော9ကြိမ်ဖြစ်မယ်ပြီးလို့ရှိရင်အချိန်ရရင်တရားယုံ2ကြိမ်ဖြစ်မယ်ပြီးလို့ရှိရင်ဘဝင်မကြတော့ဘဲနဲ့သုတိဖြစ်မယ်အဲဒီကားဆိုရင်တော့ဇောနဲ့သုတိရဲ့ကြားမှာတရားယုံဖြစ်တယ်တရားယုံဖြစ်ဖို့ရာနှစ်ချိန်ရှိတယ်နှစ်နေရာရှိတယ်အချိန်ဆိုတာကရှေ့စိတ်နဲ့နောက်စိတ်နဲ့ကြားကိုတတ်မှတ်ပြတယ်အဲ့ဒါကိုပဲသူကဌာနလို့ယူလိုက်တယ်သုတိစိတ်ရဲ့
ဖြစ်လို့ရတဲ့ဟာတဲ့နော်တရားယုံနဲ့ပဋိသင်္ဍေချာတရားယုံနဲ့ပဋိသင်္ဍေချာမှာအဲဒါစိတ်အစဉ်လေးတွေမှတ်ယူအောင်နော်ဒီထုံးစံအတိုင်းဆိုရင်တေဂံဒီမှာလဲအခုနလိုဇောဖြစ်တယ်တေဂံဒီမှာပြန်ဇော၅ချိန်ပေါ့တရားယုံအချိန်ရမယ်ဆိုရင်တရားယုံ၂ချိန်ဖြစ်တယ်အဲပြီးလို့ရှိရင်အာသုတိဖြစ်တယ်အဲပြီးလို့ရှိရင်ပဋိသင်္ဍေစိတ်ဖြစ်တယ်အဲဒီနှစ်ခုရဲ့ဈာမှာလာဖြစ်နေတယ်အဲဒရာယုံနဲ့ပဋိသင်္ဍေဈာမှာသုတိဖြစ်တော့ဒရာယုံနဲ့ပဋိသင်္ဍေဈာသည်သုတိဌာနသုတိဖြစ်ရနေရနောက်တော့ကဇောနဲ့ပဋိသင်္ဍေအကြာဇောနဲ့ပဋိသင်္ဍေဈာအာတေဂာနိဇောဖြစ်တယ်မရဏတဏဇောပြီးရင်ဒရာယုံမကြတော့သုတိဖြစ်တယ်ပြီးလို့ရှိရင်ပဋိသင်္ဍေစိတ်ပြန်ဖြစ်တယ်အဲ့တော့ရှေ့ကဇောနောက်ကပဋိသင်္ဍေဈာထဲမှာသုတိဖြစ်တယ်ဒါလည်းသူ့ရဲ့ဖြစ်ရနေရနောက်တော့ကဘဝင်နဲ့ပဋိသင်္ဍေအကြာအာဒီကနေ့မှဇောဖြစ်တယ်တရားယုံဖြစ်လို့ရရင်ဖြစ်မယ်ပြီးရင်ဘဝင်ဖြစ်အောင်မယ်ပြီးလို့ရှိရင်သုတိဖြစ်မယ်သုတိဖြစ်ပြီးလို့ရှိရင်ပရိသန္တိစေဖြစ်မယ်ဒီကနေ့မှဇောဖြစ်မယ်တရားယုံမဖြစ်တော့ဘဝင်ဖြစ်မယ်ပြီးလို့ရှိရင်သုတိဖြစ်မယ်ပြီးလို့ရှိရင်ပရိသန္တိစေနောက်ဘဝပြန်ဆက်အဲဒီမှာဆိုရင်ဘဝင်နဲ့သုတိစေရဲ့ရှေ့မှာဘဝင်စေရှိတယ်သုတိစေရဲ့နောက်မှာပရိသန္တိစေရှိတယ်အဲ့တော့ပဲဘဝင်နဲ့သုတိဈာဘဝင်နဲ့သုတိဈာမှာဘဝင်နဲ့ပရိသန္ဓေရဲ့ဈာမှာသုတိစိတ်ဖြစ်နိုင်တယ်သုတိစိတ်ဖြစ်နိုင်တဲ့နေရာကိုပဲသုတိစိတ်ဖြစ်ရမယ့်ဌာနလို့ပြောတာအဲ့တော့ရိုးရိုးလေးတွက်မယ်ဝုထောဌာနဇောဌာနဒဒာယုဌာနဆိုဌာန10ခုရှိတယ်အဲဇောဌာနက6ပါးရှိတယ်ဒရာယုဌာနက2ပါးသုတိဌာနက3ပါးအဲ့လိုတွေအကုန်ပေါင်းရင်တော့တယ်နော်ဘယ်လောက်ရှိလဲဆိုရင်25ပါးရှိတယ်အဲသူကမှတ်ချက်လေးရေးထားတယ်နော်ဝိထိကျေပွန်လှပါမဤဌာန25ပါးကိုကောင်းစွာနားလည်နိုင်ကြီးတယ်နော်ဒါဝိထိနဲ့ဆိုင်အထူးဆန်းဆန်းမို့ဝိထိမကျေဘူးဝိထိပုံစံကိုနားမလဲဆိုတော့နားမလဲဝိထိပုံစံကိုနားလည်တယ်ဆိုရင်ဒါကဖတ်သွားရုံနဲ့ရတယ်ရှေ့စိတ်နဲ့နောက်စိတ်ကိုကြည့်လိုက်တာပါနော်ဒါဒါရုံစိတ်ရဲ့ရှေ့စိတ်နဲ့နောက်စိတ်ဝိထိပုံစံနဲ့မှာလိုက်ကြည့်ဘယ်နှနေရာတွေ့ရလဲဘယ်နှမျိုးတွေ့ရလဲဆိုတော့2မျိုးပေါ့ဇောစိတ်ရဲ့ရှေ့စိတ်နဲ့နောက်စိတ်လိုက်ကြည့်တဲ့အခါမှာမတူတာရယ်ဘယ်နှမျိုးတွေ့ရလဲဆိုရင်6မျိုးတွေ့ရတယ်အဲသုတိစိတ်ကလေးရဲ့ရှေ့ရစိတ်နဲ့နောက်ကစိတ်ကိုလိုက်ကြည့်ရင်မတူတာရယ်ဘယ်နှမျိုးတွေ့ရလဲဆိုရင်3မျိုးတွေ့ရတယ်အဲ့ဒါကိုပဲ3ဌာနလို့ပြောတာဒါတော့ဘောပရိသန္ဓေတဌာနဘဝင်လျှောက်တာနဲ့အဲ့အရာတွေကိုကဗျာနဲ့ပြန်ရေးတာနော်ကိစ္စဆိုတာအလုတ်နော်ပါဠိစလုံးကိစ္စဆိုတာအလုတ်စိတ်ကလေးတွေကမြင်တဲ့အလုတ်လုပ်တယ်ကြားတဲ့အလုတ်လုပ်ဌာနဆိုတော့အဲ့ဒီစိတ်ကလေးရဲ့ဘယ်နေရာမှာဖြစ်ရလဲအလိုလိုရာဌာနပြောတာအဲ့တော့ပဋိသင်္ဍေဌာနမှာပဋိသင်္ဍေစိတ်ဖြစ်တယ်ဇောဌာနမှာဇောအလိုကိုလုပ်တယ်အဲ့ဒါကကိစ္စသင်္ခါပါနော်အဲစိတ်က89ပါးရှိတယ်ကိစ္စက14ပါးရှိတယ်စိတ်တိုင်းစိတ်တိုင်းကအကုန်လျှောက်လို့တာမို့စိတ်89ပါးလုံးဒီအကြီးတွေးမတူအလုံးလို့တာချင်းမတူသူ့ပုံစံလေးနဲ့တူလို့သွားတာအဲစိတ်က89ပါးလုပ်ငန်းကိစ္စက14ပါးရှိဘယ်စိတ်တွေကဘယ်အလုပ်တွေကိုလုပ်ပါလဲဆိုတာကို question စိတ်ပြန်ပြအဲဒါကိုကိစ္စသင်္ခါလို့ခေါ်တယ်လွယ်လွယ်မှတ်မယ်ဆိုရင်
မြင်စိတ်ကမြင်တဲ့အလုပ်လုပ်တယ်ပေါ့ကြားစိတ်ကကြားတဲ့အလုပ်လုပ်တယ်အဲ့တော့မြင်စိတ်ကကြားတဲ့အလုပ်မလုပ်နိုင်ဘူးကြားစိတ်ကလည်းမြင်တဲ့အလုပ်မလုပ်နိုင်ဘူးအဲသူ့အလုပ်နဲ့သူလုပ်တာအဲဒီသဘောပဲဒါအနတ္တဆိုတာအဲ့ဒါအနတ္တဆိုတာတကူတည်းနဲ့အကုန်ဆောက်လုပ်လို့မရဘူးသူ့အလုပ်လေးနဲ့သူပဲလုပ်တယ်အကြောင်းဆုံးရာအကျိုးဖြစ်တာနော်ကိစ္စသင်္ဃာကိုပြောပြတဲ့အခါမှာဘွာရသင်္ဃာကိုပြောပြတယ်။ဒါတင်းကြိုကျမ်းရဲ့အစံတိုင်းသွားတာ။အဲတစ်ခေါက်လိုက်ဖတ်ကြနော်။အဲဘွာရသင်္ဃာဘာရတင်ကကိုပြောမယ်လို့ကြာဒါဒီစကားတွေကကြားဥပါတယ်ဟိုဒွါရတင်ကဟိဘာရတင်ကဟိဘွာရာဏိနာမဒွာရာဏိနာမစက္ခုဒွါရံစက္ခုဒွာရံသောတဒွါရံသောတဒွာရံကာနဒွါရံကာနဒွာရံဇိဝာဒွာရံစီဝါဒွာရံကာယဒွာရံကာယဒွာရံမနောဒွာရံစေတိမနောဒွာရင်စီတိသဗ္ဗိဒါနိသဗ္ဗိဒါနိဘဝန္တိဘဝန္တိအံပြန်ဆိုကြည့်ဒွာရသင်္ဂဟိဒွာရာဏိနာမစက္ခုဒွာရံသောတဒွာရံကာနဒွာရံဇီဝဒွာရံကာယဒွာရံမနောဒွာရင်စီတိသဗ္ဗိဒါနိဘဝန္တိပါဠိသဘောစမ်းသပ်ကြည့်မယ်ဆိုရင်ဒီမှာဒွါရံဒွါရံနဲ့လားမူရင်းစလုံးကဒွါရမူရင်းစလုံးကဒွါရဒီတိရစ္ဆာန်ကဝိဘတ်တင်ထားတာပထမဝိဘတ်တိကနေမှအံပြောင်းတော့သူစိတ်တန်နဲ့တူတယ်အဲဒီမှာလဲမနောဒွါရံမနောဒွါရံစက၎င်းလို့တွေ့ပြန်အဲဣတိကဤတို့လို့တွေ့ပြန်ဣတိကဤတို့အာမနောဒွါရံမနောဒွါရံစဣတိမှာဒီတိရစ္ဆာန်ကညဖြစ်သွားတယ်အဲတိရစ္ဆာန်ကညဖြစ်သွားတော့ဘယ်စပါအဲဣတိမှာဣကနေမှာအေဖြစ်သွားမယ်ပေါ့နော်မနောဒွါရံစေတိအဲပြန်ဖြတ်လိုက်လို့ဆိုရင်ဒွါရံစဣတိဒွါရဆိုတာမူရင်းစလုံးနောက်ကယောဝိပဿနာတော့နိဖြစ်သွားတော့ရှေ့ကအတန်ရှေ့ဖြစ်သွားတယ်ဒွါရနိဒွါရတို့တီလို့တဲ့ဗျာဒွါရတို့တီဒွါရတို့တီရတာကတ္တဘုနောက်ဆုံးပေကဘဝန္တိဖြစ်ကုန်ကြီးရာကရိယာဘဝအန်တိစလိုက်တာဒွါရတို့ဖြစ်ကုန်ကြီးဆိုရင်ဖြစ်တယ်ဆိုတာဗာဒိဗမမပါသေးဘူးအဲ့ဒါဆိုနောက်ထပ်ဘာဖြစ်တာလဲဆိုတော့ထပ်ပြောဖို့အတွက်နောက်ထပ်ကတ္တဘုဒ္ဓဘုထပ်ထည့်လိုက်တော့သဗ္ဗိဒဆိုတာ၆ပါးအပြားရှိလို့တွေ့ပြန်ဇောဝိပဿနိပြောတော့၆ပါးအပြားရှိကုန်သည်ဖြစ်ကုန်၏ဒွါရက၆မျိုးရှိတယ်လို့ပြောတာဒွါရတို့သည်၆ပါးအပြားရှိကုန်သည်ဖြစ်ကုန်၏ဒွါရတို့သည်၆ပါးရှိကုန်၏အဲ့လိုပြောတာအဲ့ဒါတွေကဘာလဲဆိုတော့စဉ်းထုတ်ပြန်စင်ထုတ်ပြတဲ့ခါမှာဘာသာပြန်တဲ့ခါမှာ၎င်း၎င်းနော်စက္ခုဒွါရံစက္ခုဒွါရ၎င်းဒီအပေါ်မှာသင်ထားတဲ့ဝိဘတ်အတန်မပါဘူးတီတို့ကိုတို့မပါဘူးမပါမဖြစ်လို့ထဲတာစက္ခုဒွါရံစက္ခုဒွါရ၎င်းသောတဒွါရံဃာနဒွါရံဇိဝဒွါရံမနောဒွါရံမနောဒွါရစက၎င်းမနော်အဲဣတိဤတို့နော်သဗ္ဗိဒါနိ၆ပါးအပြားရှိကုန်သည်၆ပါးပါကာကကြီးပါနော်၆ပါးအပြားရှိကုန်သည်ဖြစ်ကုန်ဒီဒွါရမှာဒီသင်္ကန်းစာမှာပေါ့ဒီသင်္ကန်းစာကိုဒွါရသင်္ကန်းလို့ခေါ်တယ်ဒီဒွါရသင်္ကန်းဆိုတာမူရင်းစလုံးဒွါရကဒွါရသင်္ကန်းဆိုတာအချင်းချုပ်ပြန်
ဘာရတင်ကဟာနိုင်လို့ရကျင်တော့ဒီနောက်မှာတမိန်ဆက်လိုက်တော့တမိန်ကနေတဝေထိုးပြောင်းတော့ဒွါရတင်ကဟိဒွါရတင်ကဟာနဲ့ဒွါရတွေကတဲ့6မျိုးရှိတယ်လို့ပြောတယ်ဒွါရ6ပါးဒါကသင်္ချိုကျမ်းမှာပြောတယ်သူကဘာသာ6ပါးရှိတယ်လို့ပြောပြီးတဲ့အခါမှာသူ့ရဲ့အဓိပ္ပာယ်ဖွင့်ပြတာနော်စကုဒ္ဝါရဆိုတာဘာလဲဆိုရင်စကုမေဝစကုဒ္ဝါရအဓိပ္ပာယ်ကစကုပတာရတိပင်ဒါလေးဖြစ်မှာစကုပတာရတိပင်စကုဒ္ဝါရစကုဒ္ဝါရစကုဒ္ဝါရအဲ့တိုင်းပဲတဲ့သောတာတယောသောတာဒွါရဒီနေ့အဲသောတာပတာရတိပြန်သောတာဒွါရမိတယ်နော်အာစကုသောတာကာဏစီဝါကာယပတာရတွေကဒွါရပတာရကိုပဲဒွါရလို့ပြန်ခေါ်လိုက်အဲတတိပြောမယ်ဆိုရင်စကုဒွါရအရာကောက်ပါဆိုရင်စကုပတာရသောတာဒွါရဆိုတဲ့စကလုံးရဲ့အရာကောက်ပါဆိုရင်ရုပ်ပိုင်းတွေကသောတာပတာရဒွါရ6ပါးမှာမနောဒွါရကျတော့ဘာခေါ်လဲဆိုမနောဒွါရပဏဗဝင်ကန္တိပௌစတိဒီပဏဆိုတာလေးကဒီညမှာအထုကားလို့တဲ့ဗျာပဏဆိုရယ်နိဗ္ဗာန်ဘုံပဲအထုဒီများနဲ့မတူဘူးကွာပတာရမဟုတ်တော့ယုတ်မဟုတ်တော့မနောဒွါရဆိုတာမနောဒွါရပௌစတိမနောဒွါရဟူ၍စိုးအပ်လို့တဲ့ဗျာဘဝင်ကံနဲ့ဘဝင်စိတ်ကိုဘဝင်စိတ်ကိုမနောဒွါရဟူ၍ဆိုအပ်၏ဒါကအသင်းညိုကျမ်းလေးကပြောတာပါသူ့ရဲ့အခွင့်အကြောင်းကိုသွားကြည့်ဒါက210ဒွါရ6ပါးရှိတယ်စကုဒွါရသောတာဒွါရကာဏဒွါရဇီဝဒွါရကာယဒွါရမနောဒွါရအတူကောင်ရေးထားတယ်စက်သောဂါဇီကာမဏိ6လီဒွါရမှစက်ဆိုတာစကုဒွါရသောဆိုတာသောတာဒွါရကာဆိုတာကာဏဒွါရဇီဆိုတာဇီဝဒွါရကာဆိုတာကာယဒွါရမဏိဆိုတာမနောဒွါရနော်ကာယံကဲ့အောင်မဏိလောက်တာမနောမူရင်ဒွါရဆိုတဲ့ပါဠိစလုံးလေးရတကားပေါ့လို့တွေပဲရဒွါရဆိုတာတကားပေါ့အဲ့ဒီမှာအဲ့တကားပေါ့ကဘာရွယ်စနစ်ထားတာလဲမြို့တွင်းရာတွင်အိမ်တွင်းတိုက်တွင်းဝင်ရန်ထွက်ရန်အလုံးကထားသောတကားပေါက်ကိုဒွါရဟုခေါ်မျိုးတကားရှိတယ်၊ရွာတကားရှိတယ်၊အိမ်တကားရှိတယ်၊တိုက်တကားရှိတယ်။အဲလူဝင်လို့ထွက်လို့ရအောင်လုပ်တာ။အဲ့ဒါကိုဒွါရအပေါက်ဆိုတာထွက်လို့ဝင်လို့ရအောင်လုပ်တာ။အဲ့ဒီအတိုင်းပဲတဲ့နော်။စိတ်စရတဲ့တို့ဝင်ရထွက်ရဖြစ်၏တဲ့။အထူးသဖြင့်တော့အာယုံထင်ရပါနော်။အာယုရှောပါရိထင်ရာဝင်ရာဖြစ်စိတ်စတတိတို့ဝင်ရာထွက်ရာဖြစ်အာယုရှောပါရိထင်ရာဝင်ရာဖြစ်ဒါကြောင့်မလို့သူကဒီပတာရတွေကိုဒီဘဝင်စိတ်ကိုဒွါရလို့ခေါ်တယ်လို့ကဒွါရဆိုတာပါဠိစလုံးဗမာလို့ဆိုရင်အပေါက်အိမ်မှာလည်းအပေါက်ရှိတယ်ရွာမှာလည်းအပေါက်ရှိတယ်မြို့မှာလည်းအပေါက်ရှိတယ်အဲ့အပေါက်ထဲကနေလူတွေဝင်ကြထွက်ကြအဲ့တိုင်းပဲဒီမှာအာယုန်တွေကဒီကနေဝင်လာဝင်လာတော့စိတ်တွေကပေါ်လာတယ်စိတ်တွေအာယုန်တွေပေါ်ရာဖြစ်တဲ့အတွက်ကြောင့်ဝင်ရာဖြစ်တဲ့အတွက်ကြောင့်သူ့ကိုဒွါရလို့ခေါ်တယ်တကားနဲ့တူလို့ဒွါရလို့ခေါ်တာသင်စားပြီးတော့ခေါ်လိုက်စကုဒွါရဆိုတာဘာလဲဆိုရင်
အရာကောက်ပြလာစကုမေဝဒွါရာစကုဒွါရာစကုပတာရာဒီပဲစကုဒွါရာဒါမနောဒွါရာကြတော့ဘဝင်စိတ်ဘဝင်စိတ်ကိုမနောဒွါရာလို့ခေါ်တယ်အော်ရုပ်ပိုင်းတော့ရုပ်ပိုင်းမှာပြောခဲ့တယ်ရုပ်28ပါးရှိတယ်ရုပ်28ပါးမှာမျက်စိထဲမှာမျက်စိရုပ်ရှိတယ်သူကဘာလို့လဲအစင်းဖမ်းတယ်အစင်းလေးတွေသူ့ဘောမှာကြာရောက်တယ်အာယုံထင်ရပါစိတ်ကအဲ့ဒီဘောမှာဖြစ်တယ်မြင်စိတ်ကမျက်လုံးဘောမှာဖြစ်တယ်အဲမျက်လုံးကအာယုံတွေကိုဖမ်းပေးတယ်ရူပါယုံကိုဖမ်းပေးတယ်ဒါကြောင့်မျက်လုံးသည်မျက်လုံးဆိုတာမတိကျဘူးနော်တိကျပြောမယ်ဆိုတော့စကုပတာရစကုပတာရဆိုရင်ရုပ်တရားသည်မျက်လုံးထဲမှာတန်းနေစီပြီးတော့ရှိတယ်အဲသူကဒွါရနားထဲမှာလဲသောတပတ္တရာယုတ်တွေရှိတယ်အတန်ဖန်းနဲ့လှုပ်လို့အဲသူကဒွါရပဲဂါဏဒွါရဆိုတာနှာခေါင်းထဲမှာရှိတဲ့အနံဖန်းတဲ့ယုတ်ကလေးတွေဂါဏပတ္တရာဇိဝဒွါရဆိုတာရှားပေါ်မှာအရသာဖန်းပေးတဲ့ယုတ်ကလေးတွေရှိတယ်ဇိဝပတ္တရာကာယဒွါရဆိုတာဒီရှည်တဲ့လက်တဲ့အမွေးတွေမှာတဘာပေါ့နော်အသားအရှောက်တွေမှာတဘာပေါ့တကူလုံးမှာအဆိုတက်ရှိတဲ့နေရာတိုင်းမှာပူရာအေးရတွေကိုတိအောင်ဖမ်းပေးတဲ့ယုတ်တရားလေးရှိတယ်အဲဒီယုတ်တရားဟောတာကာယဒွါရလို့ခေါ်တယ်နော်ကာယပဒါရကိုကာယဒွါရဘဝင်စိတ်ကိုကြတော့မနောဒွါရကိုခေါ်တယ်ဘဝင်စိတ်မနောဒွါရဆိုတာစိတ်အားလုံးကိုမနောစိတ်မနောဆိုတဲ့စလုံးလေးကစိတ်လို့ထည့်ပေးရတယ်ဒါပေမဲ့လို့စိတ်89ပါးလုံးပြောတာမဟုတ်ဘူးဘဝင်စိတ်လို့ယူလိုက်တယ်တော့မနောဘဝင်စိတ်သည်ဘဝင်စိတ်သည်ဒွါရဘာဒွါရလဲဆိုမနောဒွါရနောက်တော့ဒွါရနဲ့ပတ်သက်ပြီးတော့နည်းနည်းလေးထပ်ပြောပြတယ်ဒွါရသည်တဲ့နော်ဒွါရ2မျိုးရှိတယ်တဲ့အာကာသဒွါရမန္တဒွါရအာကာသဆိုတာရိုးရိုးမြင်ရတဲ့အပေါက်အာကာသပေါ့နော်ခန္ဓာကိုယ်မှာလည်းမှုညင်းလေးတွေရှိတယ်အဲ့ဒါလည်းအာကာသပဲပါဇက်ကလည်းအာကာသပဲအာကာသဒွါရနော်ဒေတာပြတင်းပေါက်တကားပေါက်ဂူပေါက်လှိုင်ပေါက်အဲ့ဒါအာကာသဒွါရနော်တို့ယူပဏာတဲ့ပြင်ပနဲ့ရှိတော့ဝတ္ထုအမျိုးမျိုးတို့ဝင်ရောက်၍ချင်းရအဖန်မှန်ကြည်မုံကြောင်းမြတ်စွာသောအကြည်စုသည်မန္တဒွါရမည်မန္တဒွါရစွာမှန်ဆိုလို့ရှိရင်ကြည်နေတဲ့အတွက်ကြောင့်အဲ့ဒီမှာအရေးထင်တယ်အဲ့ဒါကိုမန္တဒွါရလို့ခေါ်တယ်ဒါပြင်ပမှာ2မျိုးရှိတယ်နော်အဲကြည်နေတဲ့အရာလေးတွေပေါ့အရေးထင်တဲ့အရာလေးတွေအရေးထင်နိုင်တဲ့အရာကမန္တဒွါရဝင်လို့ထွက်လို့ရတာကအာကာသဒွါရဗေဒမှာဗေဒ2ဒွါရမျိုးရှိတဲ့ကဲတော့ဤကိုခန္ဓာ၌အာကာသဒွါရမန္တဒွါရ2မျိုးရှိတယ်တဲ့နော်ခန္ဓာကိုယ်မှာလည်း2မျိုးရှိတယ်အဲခရွင်းပေါ့အာကာသဒွါရပါနားပေါ့ဒွါရ6ပေါ့ဒီအာကာသဒွါရမီခန္ဓာကိုယ်ကနေဖက်เสียထွက်ဝင်เสียဝင်ပေါ့အဲ့ဒါကအာကာသဒွါရညာကနာမှုညင်းပေါ့ခွေးတွေရှိတယ်ပေါ့နော်အဲ့ဒါလည်းအာကာသဒွါရဒီကနာကိုမှမန္တဒွါရလည်းရှိတယ်တဲ့နော်မန္တဒွါရကခုနကဒွါရကိုပြောတာအဲစကုသာသောဒွါရ6ပါးသည်မန္တဒွါရမည်နာမှန်ထဲမှာအရေးထင်တယ်လို့ပါမှန်ကမန္တဒွါရအဲ့တိုင်းပဲမျက်စိမှာရူပါယုံထင်တယ်နားမှာအတန်ထင်တယ်
နှာခေါင်းရှာကိုမှလည်းသူ့အာယုံနဲ့သူထင်တယ်။စိတ်မှလည်းအာယုံထင်တယ်။သိစရာအာယုံထင်စရာခန္ဓာကိုယ်မှာရှိတဲ့အရာကိုမန္တဒွရလို့ခေါ်တယ်။ဘုရားရူပစကုတောတဂါနာစီဝါကာယမနဆိုတဲ့ဒွါရ၆ပါးသည်မန္တဒွါရအဲ့ဒီမန္တဒွါရကတဲ့နော်ကံဖန်ဆင်းအပ်သည်ဖြစ်၍တဲ့နော်ကံကနေပေးတယ်ကံကနေပေးတယ်စကုတောတဂါနာစီဝါကာယနတ္တဇာတို့ပင်အတုခိုး၍မဖန်ဆင်းနိုင်အောင်ကြည်လင်လာ၏အမန္တဒွါရနော်ထိုမန္တဒွါရသည်တဲ့စကုဝိညာဉ်စသောအာရမဏိကတရားတို့ထွက်ရာလဲဖြစ်၍ထွက်ရာစွာပေါ်လာတာကိုဆိုလိုတဲ့သဘောပေါ့နော်အဲဒီမျက်စိရှိမှမြင်စိတ်ပေါ်တယ်မျက်စိပေါ်မှာမြင်စိတ်ပေါ်တယ်နားပေါ်မှာရှားစိတ်ပေါ်တယ်ထွက်ရာစွာထွက်သွားတာဆိုလို့ရှိရင်အဲဒီပြတစ်မျိုးဖြစ်ရင်ပေါ်လာတာပေါ့နော်မျက်စိပေါ်မှာမြင်စိတ်ပေါ်တယ်ရူပယံစသောအာယုန်တရားတို့၏ဝင်ရာထင်ရာလည်းရှိရူပယံကမျက်စိမှာလာပြီးတော့ထင်တယ်အဲဒီရူပယံကိုမြင်မဲ့စိတ်ကလေးကလည်းမျက်စိပေါ်မှာပေါ်တယ်အဲတော့ထင်ဖို့အတွက်ကတော့သူကပတ္တရာယုတ်ဒီအများကြီးစုမိမှာထင်တယ်လို့ပြောတယ်ပတ္တရာယုတ်လေးတစ်ခုတည်းနဲ့ဆိုမထင်နိုင်ဘူးပတ္တရာယုတ်ဒီအများကြီးရှိမှာထင်တယ်စိတ်ကအဲ့ဒီပေါ်ပေါ်မယ်ဆိုရင်တော့ကပ္ပတာစကုပ္ပတာရကလစီနှစ်ခုမှာဘောပဲဒီပဲခွပေါ်လို့မရဟာကလစီတစ်ခုအတူတူမှာပဲပေါ်ရမယ်စိတ်ကတော့ကလစီတစ်ခုမှာပဲပေါ်မယ်စိတ်ပေါ်ဖို့ရအတွက်အာယုံထင်ဖို့ကြာတော့ကလစီအများကြီးလိုဘလိုပဲဖြစ်ဖြစ်မြင်စိတ်ဒီမျက်စိပေါ်စကုပ္ပတာရပေါ်မှာပေါ်တယ်ဒါကြောင့်သူကဒွါရဒါမြင်စိတ်ရဲ့သိစရာရူပါယုံဒီမျက်စိမှာပဲစကုပ္ပတာရမှာပဲလာပေါ်တယ်လာထင်းနေအဲဒါသူကဒွါရအဲလိုဒီစက္ခုပ္ပတာရဟာစက္ခုဒွါရလို့ပြောတာအဲဒီဒွါရကားတယ်နော်ရုပ်ဒွါရနာမ်ဒွါရနှစ်ပါးရှိတယ်တဲ့နော်ရုပ်ဒွါရနာမ်ဒွါရနော်6ခုမှာ8 5ခုကရုပ်စက္ခုဒွါရကာနာစုဟာကာယရုပ်ဒွါရဘဝင်စိတ်ကတော့ဒါမနောဒွါရကတော့နံဒွါရပတာရဆိုတဲ့ပါဠိစလုံးလေးကကြည်တယ်လို့ထည့်ပေးရတယ်ကြည်လည်းနဲ့အဲဒါကစကုပတာရဒီစက္ခုဒွါရအဲဒါကသိဉ္ဇဉ်ကျမ်းပြောတဲ့တိုင်းသောတာပတ္တန်တိုင်းသောတာဒွါရရုပ်ဒွါရအဲရုပ်ဒွါရတွေရတဲ့ကာမဝိတေသကြောင့်ဖြစ်ပေါ်သောကာမဇကလတ်တို့၌ကာမဇဒါကာမဇကလတ်တွေပဲဒါကာမဇကလတ်ဆိုရင်ရုပ်ပိုင်းရစကားကိုပြောမျက်စိရုပ်တစ်ခုထဲမှာပေါ်လို့မရစကုပ္ပတာရယုတ်ကလေးတစ်ခုလည်းပေါ်လို့မရစကုပ္ပတာရယုတ်ပေါ်ပြီဆိုရင်သူနဲ့အတူတူခွဲမရအောင်တွဲနေတယ်ဂျန်နဲ့ပို့ကူလည်းပါစကုတတကကလစီပေါ့ကလစီပေါ့အဲစကုပ္ပတာရထဲမှာရှိတယ်နော်ဒီမဟာဗုဒ္ဓေကကြည်လင်တောက်ပနေတာကာမဝိတေသကြောင့်ဖြစ်တော်တဲ့ကမ္မဇ္ဇကလတ်တို့၌ဝိတေသမဟာဗုဒ္ဓဤဝန်ဝင်တောက်ကြည်လင်မှုကိုပတာရဟုခုသည်ကမ္မဇ္ဇဓာတ်ကြီးလို့ဆိုလိုသည်မျက်စိအကြည့်ပေါ့နော်ကံကြောင့်ဖြစ်တာမျက်စိကလစီကကံကြောင့်ဖြစ်တာကမ္မဇ္ဇကလတ်၉စီးလို့ခေါ်တယ
သူကစကူဒေါ်လာလေးကြောင်းရှင်းပြအဲ့ဒီစကူဒွါရမှာတော့မျက်စိယုံမှာပေါ့နော်ဒါတွေထင်လဲဆိုရင်ရူပါယုံမျိုးမျိုးထင်တာပေါ့နေရီလာတွေလည်းထင်တယ်ပေါ့ဒါတွေကရူပါယုံတွေပဲအဲ့လိုမျိုးမျက်လုံးမှာအာယုံထင်တဲ့အခါမှာတဲ့အာဝိဇ္ဇစာသောစိတ်တို့သည်ထင်လာသောရူပါယုံကိုဆွဲကင်မိတွယ်ကုန်လျက်အာယုံပြုပြီးကဖြစ်ပေါ်လာကုန်၏မျက်စိရှိမှမျက်စိနှင့်ပတ်သက်တဲ့စိတ်တွေပေါ်လို့ရတယ်။အဲဒါဒီသင်္ကန်းစာရဲ့နောက်မှာပြောပြတယ်တချို့စိတ်ကမျက်စိနဲ့မျက်စိရှိမှပေါ်တယ်အဲတချို့စိတ်ကနားရှိမှပေါ်တယ်အဲအဲ့လိုမျိုးကဒွါရနဲ့စိတ်နဲ့တွဲပြန်တယ်ဘယ်စိတ်ကဘယ်ဒွါရမှာဖြစ်တယ်လဲအဲ့တော့မျက်စိရှိမှသာလျှင်မြင်စိတ်အစဉ်ဖြစ်တယ်အဲ့ဒါကိုပြောတာအာဝိဇ္ဇစာသောစိတ်တို့သည်ထင်လာသောရူပါယုံကိုအာယုံပြုရလို့ပြောတာဆွဲကင်မိတွယ်ကုန်လျက်ဆိုတာအာရမဏပစ္စည်းကိုပြောတာအာရမဏကိုအာယုံပြုတယ်ဆွဲကင်တယ်ဒီလိုပါလာပြန်လာဒီရူပါယုံလေးကိုဆွဲပြီးတော့မှီပြီးတော့တိပြီးတော့စကုဒ္ဝါရဝီထိဖြစ်တယ်မြင်စိတ်ပင်စရတာဝဇာစကုဝေညံတံပရိစ္ဆေတိုင်နာဝောထောဇောဒရာယုံသူတို့အားလုံးကရူပါယုံကိုပဲတိထို့သောဖြစ်မှုနဲ့အာယုံတရားအာရမဏိကတရားအာယုံတရားဆိုတာတိစီအာယုံပြောတာအာရမဏိကဆိုတာတိတဲ့စိတ်ကိုပြောတာပန်းပွင့်လေးကိုတိတဲ့ဆိုရင်ပန်းပွင့်မှာရှိတဲ့အာယုံကအာယုံပန်းပွင့်လေးကိုတိတဲ့စိတ်ကအာရမဏိကအာယုံနဲ့စိတ်ကိုပြောတာရှင်းချင်းအာယုံပြုခြင်းအာယုံပြုသည်ကိုခံခြင်းပေါ့နော်စိတ်ကအာယုံပြုတာရုပ်ကအာယုံပြုတာကိုခံရတာဆွဲကင်မှီတွယ်ခြင်းဆွဲကင်မှီတွယ်သည်ကိုခံခြင်းဆွဲကင်မှီတွယ်ခြင်းဆိုတာနန္တရားကဆွဲကင်တာတိတဲ့စိတ်ကဆွဲကင်တာအတိခံရတာကဆွဲကင်ခံရတာပါပါဠိစလုံးဆိုလို့ရှိရင်ဝိတယဝိတယီပေါ့ဝိတယကအာယုံဝိတယီဆိုတာအာယုံပြုတဲ့စိတ်ကိုပြောတယ်ဒါကဝိတယဆိုတာသိစေရဝိတယီဆိုတာသိတဲ့စိတ်အဲ့တိတဲ့တိစီရတွေတိတဲ့စိတ်တွေကဘယ်ပေါ်မှာဖြစ်ရတာလဲဆိုရင်မျက်စိမှာဖြစ်ရတယ်ဒါမြင်တာနဲ့ပတ်သက်ပြီးလို့ရှိရင်စကုပတာရရှိမှသာလျှင်မြင်စရာအာယုံမြင်တဲ့စိတ်တွေပေါ်လို့ရမျက်လုံးကနေမြင်စရာအာယုံကဒီလူနဲ့အဆက်အသွယ်မရတော့အမြင်စရာအာယုံကမျက်စိမှာမပေါ်ဘူးဆိုရင်မြင်တာနဲ့ပတ်သက်ပြီးတော့ပေါ်မဲ့စိတ်တွေလည်းမပေါ်တော့မြင်စေမျက်စိကကောင်းမှမြင်စရာအာယုံပေါ်တယ်မြင်စရာအာယုံကိုသိမဲ့စိတ်တွေပေါ်တယ်အဲမြင်စရာအာယုံမြင်စရာအာယုံကိုသိမဲ့စိတ်တွေပေါ်စရာကိုဒါဒွါရလို့ခေါ်လိုက်တယ်စကုဒွါရဒီရာကသူကဥပမာပေးတာเนาะစစ်တီနှစ်ဖက်တို့ဆိုင်ပြန်တိုက်ခဲ့ရန်မြေစစ်တလင်းရေစစ်တလင်းကြီးနဲ့လည်းတူ၏တဲ့ထို့ပြင်တနည်းအားဖြင့်ဤစကုတီဟူသောဒွါရရှိသည့်အတွက်ကြောင့်မျက်လုံးရှိလို့တဲ့เนาะရူပါယုံတို့သည်ထိုစကုဒွါရတီသောတကားခြင်းဖြင့်ဝင်ကြကုန်လျင်ပေါ်လာတာပေါ့เนาะမျက်စိရှိမှရူပါယုံကထင်လို့ရတယ်ဒီလိုလည်းသိလို့ရမယ်။မျက်စိရှိမှရူပါယုံနဲ့အဆက်အသွယ်ရမယ်။အဆက်အသွယ်ရတော့မှအဲ့ဒီရူပါယုံကိုသိတဲ့နော်အာဝိဇ္ဇံပစ္စရဝဝိဇ္ဇံစကုဝိညာဉ်တမိဇ္ဇံတိုင်နာဟောသောဇောတရားယုံနဲ့ပေါ်လာတယ်ပေါ့။ဒါကြောင့်မလို့လေစကုဒွါရသည်ရူပါယုံနဲ့အာဝိဇ္ဇံစသောစကုဒွါရိကစိတ်တို့၏ရန်ပေါက်ကြီးဖြစ်ပေ၏တဲ့နော်မျက်စိရှိမှမြင်စိရူပါယုံကပေါ်လို့ရတယ်မျက်စိရှိမှလည်းမကမ်းမှလည်းအဲ
မြင်တာနဲ့ပတ်သက်ပြီးတော့စိတ်အဆင်တွေပေါ်လို့ရတယ်။အဲဒါကြောင့်မလို့မျက်စိကိုဘာလို့ခေါ်လဲဆိုရင်ဒွါရလို့ခေါ်တယ်။အကျန်တဲ့ရတယ်ဒီတိုင်းပဲပြောမှာ။မနောဒွါရကျွန်တော်နောက်တစ်ပတ်မှပါမယ်ဒီမှာပဲရထား